မင်္ဂလာပါသားတို့သမီးတို့ရေဒီနေ့ဆရာမဟာသားတို့သမီးတို့ကိုဓမ္မစာဖတ်စာစာအုပ်အခန်းလေးအပိုင်းကငယ်စကားလုံးလေးတွေစီကရေရွတ်စုရေးကြည့်မယ်ဆိုရဲတင်ကန်းစာလေးကိုတင် जा ပေးပါမယ်နော်အဲ့ဒီတင်ကန်းစာလေးကိုတင် जा ဖို့အတွက်သားတို့သမီးတို့ရေဖတ်စာစာအုပ်စာမျက်နှာ45ကိုဖွင့်လိုက်ပါဟောဒီပုံလေးတွေ့ရနော်အဲ့ပုံလေးကဘာလဲဆိုတော့ပဲ့ပင်ပေါက်ခောက်တဲ့ပုံစံလေးဟုတ်ပြီနော်အဲ့ဒါလေးကိုဆီယမားတို့နဲ့အတူတူဆီယမားနဲ့အတူတူလိုက်ဆိုကြည့်မယ်မရေးနေဘူးနော်အတူတူဖတ်စာအုပ်ကိုထောက်ပြီးတော့ဖတ်စာအုပ်ကိုကြည့်တာဆီယမားကဆိုပြမယ်တားတို့သမီးတို့ကတေချာလက်ကလေးကိုထောက်ပြီးတော့လိုက်နာတောင်းနော်ဆီယမားဆိုပြမယ်နော်တားတို့သမီးတို့ကလိုက်နာတောင်းလိုက်မဆိုနဲ့နော်လက်ကလိုက်ထောက်တာမျက်လုံးကကြည့်ဆီယမားဆိုတာကိုနားရနားထောင်မယ်နော်ပါနောက်ပြေပဲတလုံးကြီးတင်းစံကဒီပဲဒီကလုံးကြီးတင်းတချောင်းရင်ကိုပဲဒီကိုအပဲဒီကိုအပငတ်တပင်ပဲဒီကိုအပင်သွေထူဖရေချာကတာဖောက်ပဲဒီကိုအပင်ဖောက်တညက်တသည်ပဲဒီကိုအပင်ဖောက်သည်အသွေးထူညာဟထူရေချာကတာညောင်းအညောင်းထဝဆွဲကတာထွက်အညောင်းထွက်လာရေချာလာအညောင်းထွက်လာအခရာဤအညောင်းထွက်လာဤပနောက်ပြေပဲပငတ်တပင်ပဲပင်သွေးထူပရေချာကတာပေါက်ပဲပင်ပေါက်ရပဲပင်ပေါက်ရပါရေရေလုံးကြီးတင်စံခါပြီပဲပင်ပေါက်ရပြီလလုံးကြီးတင်တချောင်းငယ်လိုတလိုတသွေထူလာရေချာကတာလောက်လိုတဲ့လောက်စာရေချာစာဝစာနှလုံးပေါက်စာလိုတဲ့လောက်စာပါရေချာပါလိုတဲ့လောက်စာပါကရပင်းနတာကြံဝစာနှလုံးပေါက်ကြံမရီချာမာကြံမာသွေထို့ရရီရေဝစာနှလုံးပေါက်ရေကြံမာရေကလုံးကြီးတင်တချောင်းရင်ကိုကြံမာရေကိုအကြံမာရေကိုအသွေထို့ထရီချာကတာထောက်ကြံမာရေကိုအထောက်အကျမ်းမာရေးကိုအထောက်အကနှချောင်းဝင်ကိုကျမ်းမာရေးကိုအထောက်အကူပါရေးရေးတချောင်းဝင်ပြုကျမ်းမာရေးကိုအထောက်အကူပြုတညတတ်သည်ကျမ်းမာရေးကိုအထောက်အကူပြုသည်ကဲဆရာမစလုံးမပေါင်းမင်းနဲ့တစ်ခေါက်ဖတ်ပြမယ်ပဲဒီကိုအပင်ဖောက်ဒီအညောင်းထွက်လာဤပဲပင်ပေါက်ရပြီလိုသလောက်စားပါကျဲမာရေးကိုအထောက်အကူပြုသည်ရမလားရမယ်ဆိုရင်ဒီတစ်ခေါက်ကဆီယမနောက်ကလိုက်ဆိုမယ်နော်ပနောက်ပြေပဲတလုံးကြီးတင်ဆန်ခတ်တီပဲဒီကလုံးကြီးတင်တချောင်းဝင်ကိုပဲဒီကိုအပဲဒီကိုအပငတ်တပင်ပဲဒီကိုအပင်သွေထူဖရေချာကတာဖောက်ပဲဒီကိုအပင်ဖောက်တညတတိပဲဒီကိုအပင်ဖောက်သည်အသွေထူညာဟထူရေချာကတာညောင်းအညောင်းထဝဆွဲကတာထွက်အညောင်းထွက်
လရေချာလာအညောင်းထွက်လာအခရာဤအညောင်းထွက်လာဤပနောက်ပြေပေပငတ်တဲ့ပင်ပေပင်သွေထိုးပါရေးချကတာပေါက်ပေပင်ပေါက်ရပေပင်ပေါက်ရပရဲ့ရဲ့လုံးဤတင်ဆံခတ်ပြီပေပင်ပေါက်ရပြီလာလုံးကြီးတင်တချောင်းဝင်လို့တလို့တသွေထူလာရေးချကတာလောက်လို့တလောက်စရေးချစာဝစာနှလုံးပေါက်စာလို့တလောက်စပရေးချပါလို့တလောက်စားပါကရပင်းနဲ့သာကြံဝစားနှလုံးပေါက်ကြံမရေချာမာကြံမာသွေထို့ရည်ရေဝစားနှလုံးပေါက်ရေကြံမာရေကလုံးကြီးတင်တချောင်းဝင်ကိုကျမ်းမာရေးကိုအကျမ်းမာရေးကိုအသွေတို့ထရေးချကတာထောက်ကျမ်းမာရေးကိုအထောက်အကျမ်းမာရေးကိုအထောက်အကနှချောင်းဝင်ကူကျမ်းမာရေးကိုအထောက်အကူပါရေးရေးတချောင်းဝင်ပြုကျမ်းမာရေးကိုအထောက်အကူပြုတညတတိကျမ်းမာရေးကိုအထောက်အကူပြုသည်ဟုတ်ပြီဒါဆိုရင်ဒီတစ်ခေါက်ကကိုဘသာကိုသားတို့တမီးကိုဘသာကိုဆိုမယ်เนาะကျမ်းမာဒီတိုင်းတိုင်ပြီးမယ်သားတို့တမီးကစက်လုံးပေါင်းမယ်ပဲဒီကိုအပင်ဖောက်သည်စက်လုံးပေါင်းပြပါဦးအညောင်းထွက်လာ၏ပဲပင်ပေါက်ရပြီလို့တလောက်စားပါကျမ်းမာရေးကိုအထောက်အကူပြုသည်ဟုတ်ပြီတူတူဆိုရမယ်ပဲဒီကိုအပင်ဖောက်သည်အညောင်းထွက်လာ၏ပဲပင်ပေါက်ရပြီလို့တလောက်စားပါကျမ်းမာရေးကိုအထောက်အကူပြုသည်ရပြီနော်ဒါဆိုရင်ရေးဖို့အတွက်လေးချောင်းမြင့်စာကလေးထုတ်မယ်အဲ့လိုပြီးဆိုလို့ရှိရင်လေးချောင်းမြင့်စာမှာဆရာမနဲ့တူတစ်ခေါက်လိုက်ရမယ်နော်ပါနောက်ပြေပေတာလုံးလိတင်ဆံခတ်တီပဲတီကလုံးလိတင်တချောင်းဝင်ကိုပဲတီကိုအ
pedigo a pangata pin pedigo a pin twe to pa ye jagata pa pedigo a pin pa tanyata ti pedigo a pin pa ti ဒီနောက်တစ်ဆောင်ရေးမယ်အသွေတူညာဟထူရေးချကတာညောက်အညောက်ထဝဆွဲကတာထွက်အညောင်းထွက်လာရေးချလာအညောင်းထွက်လာဤအညောင်းထွက်လာဤကဲပြီးရင်နောက်တစ်ဆောင်ထပ်ရေးမယ်ပါနောက်ပြေပဲပါငတဲ့ပင်ပဲပင်သွေတို့ပါရေးချကတာပေါက်ပဲပင်ပေါက်ရပဲပင်ပေါက်ရပါရရလုံးဤတင်းစံခပြီပဲပင်ပေါက်ရပြီအင်းနောက်တစ်ချောင်းမှရေးမယ်လလုံးဤတင်းတစ်ချောင်းရင်လိုတလိုတသွေးထိုလာရင်ချာကတာလောက်လိုတဲ့လောက်စာရင်ချာစာဝစာနှလုံးပေါက်စာလိုတဲ့လောက်စာပါရင်ချာပါလိုတဲ့လောက်စာပါအင်းနောက်တစ်ကြောင်ရေးမယ်ကရပင်းနဲ့သာကြံဝစာနှလုံးပေါက်ကြံမရင်ချာမကြံမသွေးထိုးရရေဝစာနှလုံးပေါက်ရေကျမ်းမာရေကလုံးကြီးတင်းတစ်ချောင်းရင်ကိုကျမ်းမာရေကိုအကျမ်းမာရေကိုအသွေးထိုးထားရေချာကတာထောက်ကျမ်းမာရေကိုအထောက်အကျမ်းမာရေကိုအထောက်အကနှချောင်းရင်ကိုကျမ်းမာရေကိုအထောက်အကူပါရေရေတစ်ချောင်းရင်ပြုကျမ်းမာရေကိုအထောက်အကူပြုတညတတိကျမ်းမာရေကိုအထောက်အကူပြုသည်ဒီချာလေးလေးလှလာလေးနဲ့တစ်ခေါက်ကူးရေးလိုက်ပါ ကဲရေးလို့ပြီးပြီဆိုလို့ရှိရင်စလုံးပေါင်းမယ်နဲ့တစ်ခေါက်ဖတ်ကြည့်မယ်နော်ပဲဒီကိုအပင်ပေါက်သည်အညောင်းထွက်လာ၏ပဲပင်ပေါက်ရပြီလိုသလောက်စားပါကျမ်းမာရေးကိုအထောက်အကူပြုသည်ရပြီနော်ရပြီဆိုရင်ဖတ်စာအုပ်တရားနောက်ပုံလေးတစ်ပုံကြည့်ရအောင်ဟောနောက်တစ်ပုံမှာဗာလဲနွားလေးပုံကောက်လိုင်းစီတင်နေရနော်ကဲဟုတ်ပြီအဲ့ဒီပုံလေးကစာလေးကိုဆရာမနဲ့တူတူဆရာမတစ်ခေါက်ဖတ်ပြမယ်သားတို့သမီးတို့ကနားထောင်နော်ဆရာမဖတ်ပြမယ်လိုက်နားထောင်နော်ခသွေထိုလာရေးချကတာလောက်ခလောက်တတတိတင်တန်ခလောက်တန်ဓာလုံးတွင်ချောင်းရင်တို့ဝစာနှလုံးပေါက်တို့ခလောက်တန်တို့ဒါလုံးနဲ့ချောင်းရင်တို့ဝစာနှလုံးပေါက်တို့ခလောက်တန်တို့တို့သွေးထိုးဓာရေးချငတာတောင်ခလောက်တန်တို့တို့တောင်သွေးထိုးဓာရေးချငတာတောင်ခလောက်တန်တို့တို့တောင်တောင်ကရဲ့ရေရေချာကြဝစာနှလုံးပေါက်ကြခလောက်တန်တို့တို့တောင်တောင်ကြရခလောက်တန်တို့တို့တောင်တောင်ကြရတညတတိခလောက်တန်တို့တို့တောင်တောင်ကြားရသည်လဟထုညတာလှဲဝစာနှလုံးပေါက်လှဲသွေထိုရရေချကတာရောက်လှဲရောက်
ลาอีชาลาเลยาวลาป้าเจเจลงอีเดินสังขปีเลยาวลาปีลาอีชาลาวิสานะลงเปล่าลาเลยาวลาปีลาตัวทุกข์กายชะกตะเก่าลาหัตถุลงหนึ่งช่องเงาตาลายวิสานะลงเปล่าลายเก่าลายสัญญาสีวิสานะลงเปล่าสี เก้าไลน์สี่มาจะเป็นยี่ชามยาวิสานะลงเปล่าเมียเก้าไลน์สี่เมียจางอัตเต้เก้าไลน์สี่เมียเต็มกายเย่เย่จ้าเก้าไลน์สี่เมียเต็มจ้าตาเนตตีเก้าไลน์สี่เมียเต็มจ้าดีจ้าล่างอัตเต้เลวิสานะลงเปล่าเล่นจะเล่น ถ้านับเจ็ดเทจะเล่นเทอะจะเล่นเทอะตัวทูยะยิชากะตาเจ้าจะเล่นเทเอเจ้าตัวทูจะยิชากะตาเจ้าจะเล่นเทเอเจ้าเจ้าตัวทูลายจะเป็นฮัตูยิชากะตาเจ้าจะเล่นเทเอเจ้าเจ้าเจ้า ตัวทูมาอีจังกะตามาวิสานะลงเบาเมาจะเล่นเจเอเจ้าเจ้าเช่าเมาป้าอีชาป้าจะเล่นเจเอเจ้าเจ้าเช่าเมาบ้าตัวทูกายชะกะตาเก่าตั้งอัตเทวิสานะลงเบาเต็มเก่าเต็มตัวทูกายชะกะตาเก่าเก่าเต็มเก่าตาหน้าชาวฮินดู เก้าเต็งเก้าตูมาจะเป็นยี่ชามยาวิสานะลงเปล่าเมียเก้าเต็งเก้าตูเมียตัวทูยาอีชากะตาเจ้าเก้าเต็งเก้าตูเมียยาลาอีชาลาเก้าเต็งเก้าตูเมียยาลาป้าเยยลงเดินสายสายดีเก้าเต็งเก้าตูเมียยาลาบี แกไล่น้าทำรูจ่าละและไล่ทำรูจ่าละดูเสียมาจะเขาจะลงมาเบาไม่ได้พัดยาไหมเนาะขันเล่าแต่ดูดูทางเราจ้าอย่าดีเลี้ยวลาจีลาเก้าไล่ซีมยาเจนจ้าดีจะเล่นได้เอี้ยวเท้าเช้าเมาบ้าเก้าเต็งเก้าตูมยาเจ้าลาบีแกดีที่เขาเสียมาเนาะกันอีไล่สูไหมเนาะค่ะ ตัวทูละยี่ชากะตาเล่าขลาวตาเตเตเตียนแตงขลาวแตงจะลงยี่เดือนจะชาวเงินดูวิสานะลงเบาดูขลาวแตงดูจะลงยี่เดือนจะชาวเงินดูวิสานะลงเบาดูขลาวแตงดูดู ตัวทูจ่าอีจังกะตาจ้าขลาวแตนดูดูจ้าตัวทูจ่าอีจังกะตาจ้าขลาวแตนดูดูจ้าจ้าก็ยี่ยี่ช้าจ้าวิสานะลงเบาจ้าขลาวแตนดูดูจ้าจ้าจ้า ขลาวแตนดูดูจ้าจ้าจ้าตาเนี่ยแต่ทีขลาวแตนดูดูจ้าจ้าจ้าทีลาให้ทุ่งเนี่ยตาเลวิสานะลงเบาเลตัวทุ่งยาอีชากะตายาเลยา ลาอีชาลาเลี้ยวลาป้าเย่เย่ลงอีเดินสังขปีเลี้ยวลาดีลาอีชาลาวิสานะลงเบาลาเลี้ยวลาดีลาตัวทูกายชะกะตาเก่า ลาให้ทุลงในช่องเงาตาลายวิสานะลงเบาลายเก้าลายสัญญาตาสีวิสานะลงเบาสี
Kau lain si. Ma ya pinyi cha mya, wisa na long pao mya. Kau lain si mya. Ta ngata ten. Kau lain si mya ten. Ka ye ye cha. Kau lain si mya ten cha. Ta ngata ti. Kau lain si mya ten cha ti. Ta la ngata le wisa na long pao le. Ta le. Ta nao pye te. Ta lin te a. Ta lin te a. Tui tu ya yi cha kata yao. Ta lin te a yao. Tui tu ta yi cha kata tao. Ta lin te a yao tao. Tui tu la ya pin hatu yi cha kata shao. The linde a yao tau shao. Tui tu ma yi changata ma wisa na long pao ma. The linde a yao tau shao ma. Pa yi cha pa. The linde a yao tau shao ma ba. Tui tu ka yi changata kao. Ta nga ta tin wisa na long pao tin. Kao tin tui tu ka yi cha ka ta kao. Kao tin kao ta na chao hin tu. Kao tin kao tu ma ya pin yi cha mya wisa na long pao mya. Kao tin kao tu mya. Tui tu ya yi cha ka ta yao. Kao tin kao tu mya yao. La yi cha la. Kao tin kao tu mya yao la. Pa ye ye long yi ten san ka bi. Kao tin kao tu mya yao la bi. Ke yi lo bi palo mi ye no. Mi le su yin. Sa ni song ti. Siya ma a tan dwe li su bia me. Kali rwa lai pao me no. Ka lao tan du du dao dao cha ya. Di pao ji pao. Leyao la bi la pao chi pao. Kao lain si mya ten cha di. Linde a yao tau shao mao ba. Kao tin kao tu mya yao la bi. Ani tak kau la, selalu mampang minyak suji jamé, dudu no. Kalau ten dudu down down jaya di layau la di la, kau lain si mia tenja di telende ayau tau shau mamba, kau ten kau tu mia ayau la di, hobi. Kita soye, aku temui ye sah majiro me.
Now the bow ma mooli poe jani eh. Mama len shao ni eh. Hau bino eh ane ne pata de sa li wu. Eh yin dong so ji me no. Lai biyo na tao. Lai le ma su ne. Sao gu ji biyo. Sema pang biya re sa long li di gu di cha na tao no. Sema pang biya me no. Lai na tao. Lai ma su ne o no. Kera li ni ne. Sa long de long jen si yo. Lai le lai tao biyo na tao me no. Ma long duyên chào nhé mù, với xa nè lâu bao mù. Đã mù đã tùy thù phá yê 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 chà gà tà phạo. Mù đã phạo tùy thù phá yê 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 chà gà tà phạo. Mù đã phạo phạo chà vô xuê yê chà yòa. Mù đã phạo phạo yòa tà nhạc tà tì. Mù đã phạo phạo yòa tì. Khá. Tui tu ma yi cha gata mao kham mao. Tui tu sa yi cha gata sao wisana long bao sao. Kham mao sao. Akaya yui. Kham mao sao yui. La ma ta le wisana long bao le. Kham mao sao yui le. Tui tu la ya bi hatu yi cha gata sao. Kham mao sao yui le sao. Ba yi cha ba. Khăm mau sao yi lén sao ba. Ma yip bi lông duyên chào hi miu. Vi sa na lông bao miu. Tui tu sa hi si ao gam yi si. Miu zi. Ma yip bi cha miya. Vi sa na lông bao miya. Miu zi miya a. Miu zi miya a. Ba ngat a bin. Miu zi miya a bin. Tui tu ba yi cha gata bao. Nhu zi miya apin pao la yi cha la. Nhu zi miya apin pao la. Pa ye yi long yi din san ka bi. Nhu zi miya apin pao la bi. Ma nya hatu long din chao yi nyu. Wi san na long pao nyu. Manyu ma manyu ma. Tui tu ka ye yi yi cha gata chao. Manyu ma chao. Ba yi cha ba. Manyu ma chao ba. Tui tu sa yi si. Manyu ma chao ba zi. Na hatu ngata ni ao gam ye ni. Manyu ma chao ba zi ni. Tui tu ma ye ye mi. Tui tu da yi cha ngata dao. Nyi dao. Tui tu ma ye ye hatu yi cha gata miao. Yi dao miao. Tui tu ba yi bi wisana lo bao bi. Yi dao miao bi ba yi cha ba. Yi dao miao bi ba. Ok. Di te khao. Siya ma sa lo mo bao me ne pa piya me no. Di te khao. Mo te piao piao yua di. Kham mao sao yi len shao ba. Yu zi miya a bin pao la bi. Manyu ma chao ba zi ne. Nyi dao miao bi ba. Siam la. Siam me su yi. Siam na ka takao lai su me. Me yi ne ong no. Yi buda siam a ching bi me no. Ti cha li lai su. Ma long din chao yi mu. Wi sa na lo bao mu. Da. Mu da. Tui tu pa ye yi yi cha ka ta piao. Mu da piao. Tui tu pa ye yi yi cha ka ta piao. Mu da piao piao. Ya wa sui yi cha yua. Mu da piao piao yua. Ta nye ta di. Mu da piao piao yua di. Hau bi. Ka. Tui tu ma yi cha gata mao. Kham mao. Tui tu sa yi cha gata sao. Wi sa na long bao sao. Kham mao sao. Akaya yui. Kham mao sao yui. La ma ta le. Wi sa na long bao le. Khăm mau sao yui lè. Tui tu la ya bi hatu yi cha gata sao.
ခမောက်ဆောင်၍လမ်းလျှောက်ပရီချာပါခမောက်ဆောင်၍လမ်းလျှောက်ပါမာရပင်လုံးတွင်ချောင်းရင်မျိုးဝိစာနှလုံးပေါင်းမျိုးသွေထုစာရီစေအောက်ကမြင်စိတ်မျိုးစိတ်မရပင်ချာများဝိစာနှလုံးပေါင်းများမျိုးစိများအမျိုးစိများအပငတပင်မျိုးစိများအပင်သွေထူပါရေးချကတာပေါက်မျိုးစိများအပင်ပေါက်လာရင်ချာလာမျိုးစေ့များအပင်ပေါက်လာပါရရစ်လုံးဤတင်ဆံခပြီမျိုးစေ့များအပင်ပေါက်လာပြီမညာဟထူလုံးတွင်ချောင်းရင်ညိုဝိစာနှလုံးပေါက်ညိုမညိုမမညိုမသွေထူခါရဲရဲရဲချာကတာချောက်မညိုမချောက်ပါရဲချာပါမညိုမချောက်ပါသွေထူစာလုံးစာရေးစေမညိုမချောက်ပါစေနာဟထုငတာနှင့်အောက်ကမြင်နှင့်မညိုမချောက်ပါစေနှင့်သွေထုမရေရေမြေသွေထုတာရေးချငတာတောင်မြေတောင်သွေထုမရေရေဟထုရေးချကတာမြောက်ညီတောင်မြသွေထို့ပါရေပေဝိစာနှလုံးပေါက်ပေညီတောင်မြပေပါရေချာပါညီတောင်မြပေပါဟုတ်ပြီဒါဆိုရင်စလုံးပေါပေါမင်းနဲ့တစ်ခေါက်ဆရာမနောက်ကလိုက်ဆိုမယ်เนาะမိုးတက်ဖြောက်ဖြောက်ရွာသည်ခမောက်ဆောင်၍လမ်းလျှောက်ပါမျိုးစေ့များအပင်ပေါက်လာပြီမညိုမချောက်ပါစေနဲ့ညီတောင်မြောက်ပေးပါရမယ်နော်ရမယ်ဆိုရင်တအားတို့သမီးတို့ရဲ့လေချောင်းမြင့်စာအုပ်ကလေးမှာလိုက်ကူးရေးမယ်ကဲဒီကြောင့်မြင့်စာအုပ်ကိုထုတ်ပြီးပြီဆိုရင်ဖတ်စာအုပ်ထည့်ရပဲဖြစ်ဖြစ်ဆရာမရဲ့ screen ရပဲဖြစ်ဖြစ်တစ်ချောင်းချင်းစီတစ်လုံးချင်းစီတခြားကြည့်ပြီးတော့တစ်ခေါက်ကူးမယ်နော်မိုးတဖြောက်ဖြောက်ရွာသည်ဆရာကြီးလေးလာရေးမယ်မိုးတဖြောက်ဖြောက်ရွာသည်ပြီးသွားပြီဆိုရင်နောက်တစ်ကြောင်းရေးမယ်ခမောက်ဆောင်၍လမ်းလျှောက်ပါခမောက်ဆောင်၍လမ်းလျှောက်ပါကြောင်းရေးမယ်မျိုးစေ့များအပင်ပေါက်လာပြီး
မျိုးစေ့များအပင်ပေါက်လာပြီ။ပြီးပြီနော်ပြီးပြီဆိုရင်နောက်တစ်ချောင်းရေးမယ်။မှညိုးမချောက်ပါစေနဲ့ညဟထိုးနော်မညိုမချောက်ပါစေနဲ့ပြီးပြီနော်ပြီးပြီဆိုရင်နောက်တစ်ချောင်းရေးမယ်ညီတော်မြောက်ပေးပါညီတော်မြောက်ပေးပါကဲအားလုံးရေးလို့ပြီးပြီလားပြပြီဆိုရင်ဆ iam မကိုတစ်ခေါက်လောက်ပေါင်းပြပါအောင်ဆ iam မဆိုပြတဲ့တရားကိုပေါင်းပြเนาะမိုးတဖြောက်ဖြောက်ရွာသည်ပေါင်းကြည့်ပါအောင်ခမောက်ဆောင်၍လမ်းလျှောက်ပါမီမျိုးစေ့များအပင်ပေါက်လာပြီမညိုမချောက်ပါစေနဲ့ညီတော်မြောက်ပေးပါဟုတ်ပြီကဲဒီစာပိုက်မှာရောတဝေထိုးရေးချကတ္တကဘာတွေပါလဲဟုတ်ပြီပထမစာကြောင်းမှာဆိုရင်ဖြောက်ဖြောက်ဒုတိယစာကြောင်းမှာဆိုရင်မောက်ရှောက်ဟောတတိယစာကြောင်းမှာဆိုရင်ပောက်တတိယစာကြောင်းမှာဆိုရင်ချောက်နောက်ဆုံးစာကြောင်းမှာဆိုရင်ဘာလဲမြောက်ဟုတ်ပြီနော်အဲ့လိုမျိုးတွေပါတယ်ရေတဝေထိုးရေချကတ္တဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ပုဒ်ကိုကြည့်ရအောင်ဟောနောက်တစ်ပုဒ်ကကာလန်ကူနေတွေ့လားအဲ့မှာတွေ့လားအဖွားအိုယူကာလန်ကူပြီးရင်ရဲ့ကိုကိုနဲ့မမနဲ့သူတို့ရဲ့ဝတ်စုံလေးတွေကြည့်ကြည့်အဲအဲ့ဒါလေးကဘာဝတ်စုံလေးလဲအဲ့ဒါလေးကဘဝစုံလေးလဲဆိုတော့ကင်းတောက်ဝစုံလေးသူတို့နှစ်ယောက်ကကင်းတောက်လူငယ်လေးเนาะအဲသူတို့နှစ်ယောက်သူတို့တွေကိုဘလို့ရေးထားလဲဖတ်ကြည့်ကြမယ်ဆရာမအစုပြမယ်တအားတို့သမီးတို့ကဖတ်စာအုပ်ကိုကြည့်ပြီးတော့လိုက်နာတောင်းเนาะကာငတ်တာကင်းဝစာနှလုံးပေါက်ကင်းသွေးထူထားရေးချကတာထောက်ကင်းထောက်လနှစ်ချောင်းရင်လူကင်းထောက်လူငါရက်တာငယ်ကင်းထောက်လူငယ်မရက်ပင်ရေးချာမြာဝစာနှလုံးပေါင်းမြာကင်းထောက်လူငယ်မြာသွေးထိုးရာရေးချာကတာရောက်သွေးထိုးလာရီလီရောက်လီရာရေးချာရာရောက်လီရာမဟတ်တူရေးချမရောက်လေရာမကနှစ်ချောင်းရင်ကူရောက်လေရာမကူညလုံးကြီးတင်စံခန်းကြီးရောက်လေရာမကူကြီးအခရာဤရောက်လေရာမကူကြီးဤအမရပင်ရေးချမြဝိစာနှလုံးပေါင်းမြအမြကလုံးကြီးတင်တချောင်းဝင်ကိုအများကိုလာညက်တလေဝိစာနှလုံးပေါက်လေအများကိုလဲသွေးတို့ထားရေးချကတာထောက်အများကိုလဲထောက်ထားရေးချထားဝိစာနှလုံးပေါက်ထား
อัญญาโกเลถอกทาตัญญะตะทีอัญญาโกเลถอกทาทีละณชาวเยลูอะลูอะมะยะเปยฉะญาวิสานะลงปองญาลูอัญญากะลูอัญญากะขะยะเปลงอีเตนสังขะฉีวิสานะลงปองฉีลูอัญญากะฉี ตุยโทมายะยิหะโทยิชะกะตะเหมี่ยวลูอัญญากะฉีเหมี่ยวกะเยเยจะลูอัญญากะฉีเหมี่ยวจะตะญะตะทีลูอัญญากะฉีเหมี่ยวจะทีถะวะสวะนะตาทรวิสานะลุบปอกทรตุยโทปายิชะกะตะปอกทรปอก ตุยโทอายิชะงะตาอองทรป้าวอองกะเยเยลงในชาวเองโจวิสานะลงป้าวโจทรป้าวอองโจสะยิชะสาวิสานะลงป้าวสะทรป้าวอองโจสะตะญะตะทีทรป้าวอองโจสะทีเกสะนาท่องมั้ยเนาะเสี่ยมาสะลงบ่ป้าวมั้ยสุป่ะมั้ย กินเจ้าลูเงี้ยยาวเลยยามากูอีอัญญาโกเลถอกทาทีลูอัญญากะฉีเหมี่ยวจาทีท้องป้าอองโจซาทีเกหอบีดิตะคอกจารอเสี่ยมานอกกะไล่สู่มั้ยเนาะกะงะตะเกวิสานะลงป้าวเก ตุยโทท่ายิจักกะตาท่ากินเจ้าละณชาวเห็นลูกินเจ้าลูง่ายะตังเงกินเจ้าลูงเงมะยะเป็นยิจามะวิสานะลงป้าวมะกินเจ้าลูงเงมะ ตุยโทยายิจักกะตายะตุยโทลายีลียอกลียายิฉายายอกลียามะหัตถุยิฉามายอกลียามากะณะชาวเหกูยอกลียามากู ญาลงอีเตนสังขัญญียอกลียามากุญญีอัคคยาอิยอกลียามากุญญีอิอะมะยะเปญยิฉาญาวิสานะลงปองญาอัญญากะลงอีเตนตะชาวหิงโก อัญญาโกละญะตะเลวิสานะลงปอกเลอัญญาโกเลตุยโทท่ายิจักกะตะท่อัญญาโกเลท่อท่ายิจาทาวิสานะลงปอกท่อัญญาโกเลท่อท่อ ตัญญะตะทีอัญญาโกเลถอกทาทีละณชาวเหลูอะลูอะมะยะเปยิฉาญาวิสานะลงปองญาลูอัญญากะลูอัญญากะ ขะยะเปลงนี้ตินสังขะฉีวิสานะลงปอกฉีลูอัญญากะฉีตุยโทมะยะเยหะโทยิจักกะตะญะลูอัญญากะฉีญะกะเยเยจะ ลูอัญญากะฉีเหมี่ยวจะตัญญะตะที
လူအများကချီးမြှောက်ကြသည်ထဝဆွဲနတ်သားထွန်ဝိစာနှလုံးပေါက်ထွန်သွေထိုပါရေးချကတာပေါက်ထွန်ပေါက်သွေထိုအားရေးချငတာအောင်ထွန်ပေါက်အောင်ကရေရေလုံးနေချောင်းရင်ကြိုးဝိစာနှလုံးပေါက်ကြိုးထွန်ပေါက်အောင်ကြိုးစရေချာစာဝိစာနှလုံးပေါက်စာထွန်ပေါက်အောင်ကြိုးစာတာညက်တဲ့တီထွန်ပေါက်အောင်ကြိုးစာသည်ဟုတ်ပြီ။ကဲဒီတိုင်းပဲအဆိုကြည့်ရအောင်။ကင်းတောက်လူငယ်များရောက်လေရာမကူညီဤအများကိုလဲတောက်တာသည်လူအများကချီးမြှောက်ကြသည်ထောပေါအောင်ကြိုးစားသည်ကဲဟုတ်ပြီဒါဆိုရင်သားတို့သမီးတို့ရဲ့လေးချောင်းမြင့်စာအုပ်လေးထဲမှာတစ်ခေါက်ကူးရေးမယ်လေးချောင်းမြင့်စာအုပ်လေးထုတ်မယ်လေးချောင်းမြင့်စာအုပ်ထုတ်ပြီးပြီဆိုရင်လေးလလလေးနဲ့တစ်ခေါက်ကူးရေးမယ်စာရေးမယ်နော်ကင်းတောက်လူငယ်များရောက်လေရာမကူညီဤအများကိုလဲထောက်ထားသည်အများကိုလဲထောက်ထားသည်ပြန်ဆိုပြမယ်နော်ကင်းထောက်လူငယ်များရောက်လေရာမကူညီဤအများကိုလဲထောက်ထားသည်ဒီလိုမှီရနော်လူအများကချီးမြှောက်ကြသည်လူအများကချီးမြှောက်ကြသည်ထွန်ပေါက်အောင်ကြိုးစားသည်ထွန်ပေါက်အောင်ကြိုးစားသည်ကဲရေးလို့ပြပြီနော်တစ်ခေါက်လောက်စလုံးမပေါင်းမဲနဲ့တို့လေးတို့တို့ဖတ်ကြည့်ကြမယ်ကင်းထောက်လူငယ်များရောက်လေရာမကူညီဤအများကိုလဲထောက်ထားသည်လူအများကချီးမြှောက်ကြသည်ထွန်ပေါက်အောင်ကြိုးစားသည်ဟုတ်ပြီကဲအဲ့တော့ဒီစာပိုင်းမှာဆရာမတင်သွားတဲ့အပိုင်းကားငယ်ကသွေထိုးရေချာကသက်ဘာဒီပါလဲကြည့်ရအောင်ပထမဆုံးစာကြောင်းမှာပါပါလဲဟုတ်တယ်ထသွေထိုးထရေချာကသက်ထကတိယစာကြောင်းမှာပါပါလဲဟုတ်တယ်ထောက်ပဲနောက်သရုတ်စာကြောင်းများရောမရေရေဟတူရေချကတာမြောက်ဟုတ်တယ်နောက်ဆုံးစာကြောင်းမှာရောဟုတ်တယ်ကလေးတို့ကတော်တယ်ကဲအဲ့ဒါဆိုရင်ဒီအပိုင်းကားငယ်ကဘယ်နှပိုင်းပြီးသွားပြီလဲဆိုတော့၃ပိုင်းပြီးသွားပြီ
ဟုတ်ပြီနော်ပထမဦးဆုံးအသက်တည်တင်နေပြီးသွားတော့ရုပ်ပုံကလေးတွေကြည့်ပြီးတော့ရွတ်ဆိုတယ်အခုကျတော့စကားလုံးလေးတွေစီပြီးတော့ရွတ်ဆိုကြည့်ကြတယ်ဒါဆိုရင်သားသားတို့မိမိတို့ကတဝေထိုးရေချာကတ်သက်အကြောင်းကိုတော်တော်လေးသိသွားပြီးရင်းနေရင်းနီးသွားပြီးဖက်လဲဖက်တက်သွားပြီးအဲ့တော့ဆရာမတို့စာမျက်နှာ46ကကွက်လက်ဖြည့်ပါဆိုတာလေးကိုကြည့်ရအောင်ဟုတ်တွေ့လားကွက်လက်ဖြည့်ကြရအောင်တဲ့အဲ့ဒီမှာအကွက်ကလေးဘယ်နှကွက်တွေ့လဲဟုတ်တယ်၅ကွက်ကဲပထမဆုံးအကွက်မှာဗာရေးထားလဲအာသွေထူညာဟထူရေးချာကတာညောင်ဆိုတော့ဗာလဲအညာဟုတ်တယ်နောက်တစ်ခုမှာဗာရေးထားလဲသွေထူတာရေးချာကတာတောက်သွေထူရာရေးရေတောက်ရေးအလုံးကြီးတင်တချောင်းရင်အိုးစာနှလုံးပေါ့အိုးတောက်ရေအိုးဟုတ်တယ်ကဲနောက်တစ်ခွက်ပေါင်းကြည့်ပါဦးအတူတူပေါင်းကြမယ်လားသွေထိုးကာရေးချာကတာကောက်ညဟထိုးငတာညင်ဝစာနှလုံးပေါ့ညင်ကောက်ညင်သွေထိုးပါရေးချာငတာပေါ့ဝစာနှလုံးပေါ့ပေါ့ကောက်ညင်ပေါ့ဟုတ်တယ်နော်သုံးခုရှိသွားပြီကဲအောက်တစ်ခွက်ပါလဲငါရေးချငါဝစာနှလုံးပေါင်းငါရတတိတင်ရံအောက်ကမြေရံငရံသွေထူခရရရေးချကတာ6ငရံ6လမတလန်ဝစာနှလုံးပေါင်းလန်သွေထူလရပင်ဟထူရေးချကတာ6လန်6ဟုတ်ပြီအဲ့ဒီမှာအကွက်ထဲမှာအကွက်၅ကွက်မှာစကလုံးလေး၅လုံးရှိအဲ့ဒီစကလုံး၅လုံးကိုဟုတ်အောက်မှာကွက်လက်၅ချောင်းကွက်လက်၅ခုတွေ့လားအဲ့ဒီကွက်လက်၅ခုကာကြီးရဲ့ကွက်လက်ခါကွေးရဲ့ကွက်လက်ခါငယ်ကွက်လက်ကာကြီးရဲ့ကွက်လက်ငါရဲ့ကွက်လက်အဲ့ဒီခုနပေးထားတဲ့၅လုံးကိုဖြည့်ပေးရမယ်အဲ့တော့ဆရာမကသူတို့ကိုယ့်ဘာသာကိုဖြည့်မယ်ပြီးတော့ရင်ဆရာမနဲ့အတူတူဖြည့်တိုင်းမယ်နော်အခုဖတ်စာအုပ်ထဲမှာဖြည့်ထားကြည့်ပါဦးနံပါတ်ကကြီးရပါလေမေမေကွက်လက်နေလန်းနေမနက်စာကွက်လက်ပူပူလေးစားကြဝေစားကြမင်းကားငယ်ကရေအိုးစင်ကကွက်လက်ကိုရေဖြည့်ထားပါကားကြီးကမနက်စောစောကွက်လက်ထွက်ကြရအောင်ငါကပဲစီတွေကွက်လက်ထွက်လာတယ်တကယ်ဟုတ်ပြီအဲ့ဒါဆိုဖြည့်ထားတော့ပြီးရင်ဆံမနဲ့ဖြည့်တိုင်းမယ်မြန်မြန်လေးလုပ်ကြပါ။ကဲပြီးပြီဆိုရင်ဆရာမနဲ့အဖြေတိုက်ကြည့်မယ်နော်။ဟုတ်ကဲဆရာမအဖြေဒီရေးထားတယ်။ပါကြီးဖြေရပါလေ။ဟုတ်တယ်ငရမ်းကြောက်ခါခွေးဖြေရပါလေ။ကောင်းငင်းပေါင်းဟုတ်တယ်မနက်စာကောင်းငင်းပေါင်းပူပူလေးဝယ်စားကြမယ်။ကားငယ်အဖြေရပါလေ။ရေအိုးစင်ကတောက်ရေအိုးကိုရေဖြည့်ထားပါကာကြီးဖြည့်ရပါလေမနက်စောစောလမ်းလျှောက်ထွက်ကြရအောင်ငါဖြည့်ရပါလေပဲစီတွေအညောင်းထွက်လာတယ်ကဲဟုတ်ပြီအားလုံးလည်းမှန်နေဆိုရင်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲအိမ်မှာလေ့ကျင့်ခန်းလေးကိုတေချာပြန်လုပ်ထားနော်ပြန်ဆုံးမယ်